ဘာချက်နဲ့ပြည်သက်များအားလုံးပဲမင်္ဂလာပါဒီနေ့မှာတော့အသည်စီပုံယောဂဘာကြောင့်ဖြစ်ရတာလဲနဲ့အသည်စီပုံယောဂကိုတက်တာပြောက်ကင်းစေနိုင်တဲ့ကင်မွန်းချင်ရွယ်ရဲ့ကောင်းကျိုးအာနိသင်တွေကိုမျှဝေပေးသွားမှာဖြစ်ပါတယ်စီစဉ်မစခင်မှာကျွန်တော်ရဲ့ဝမ်ချန်နယ်ကို Subscribe နှိပ်ပေးခဲ့ပါအောင်အသစ်တင်တိုင်းသိရှိအောင်ဘေးနားကခေါင်းနှောင်းလေးကိုလည်းနှိပ်ပေးခဲ့ပါအောင်ခင်ဗျာပရမဇုံးနေနဲ့ဘာကြောင့်အသည်စီပုံယောဂဖြစ်ရတာလဲဆိုတာကိုပြောပြပေးခြင်းပါတယ်အသည်စီပုံယောဂဖြစ်ရတဲ့အကြောင်းရင်းတွေကတော့အဝလွန်တာသွေးတွင်းအဆီများတာအရက်တောက်တတ်တာစီးကျူယောဂရှိနေတာနဲ့တောက်သုံးနေတဲ့ဆေးဝါးတွေရဲ့နောက်ဆက်တွဲဆိုးကျွေးတွေကြောင့်အသည်စီပုံယောဂဖြစ်တတ်ပါတယ်။အသည်စီပုံယောဂဖြစ်လာပြီဆိုရင်တွေ့ရှိရမယ့်လက္ခဏာတွေကိုလည်းပြပြပေးကြပါမယ်။အသည်စီပုံယောဂဖြစ်လာပြီဆိုရင်တွေ့ရှိရမယ့်ယောဂလက္ခဏာတွေကတော့အစာမကြေရင်တောက်တာ၊အစာတောက်ပြတ်တာ၊ပြုတ်အံ့တာ၊ကိုယ်လေးချိန်ကျဆင်းတာ၊ခြေကုန်လက်ပန်းကျတာ၊အသားရည်ရာရန်တာ၊ညာဘက်ရှင်ဘက်အောင့်တာ၊နှာတာ။အမျိုးသားဖြစ်နေပေမဲ့လည်းရင်သားတွေကြီးလာတာစတဲ့လက္ခဏာတွေကိုတွေ့ရတတ်ပါတယ်။ဒီတော့အသည်စီပုံယောဂဖြစ်လာပြီဆိုရင်မဖြစ်မနေရှောင်ကျင်ပေးရမယ့်အစားအစာတွေကိုလည်းမျှဝေပေးခြင်းပါတယ်။အသည်စီပုံယောဂဖြစ်လာပြီဆိုရင်မဖြစ်မနေရှောင်ကျင်ပေးရမယ့်အစားအစာတွေကတော့အစီအစေးများတဲ့အစားအစာတွေ၊ကြေခဲကြက်ခဲတဲ့အစားအစာတွေ၊စီနဲ့ကြော်ထားတဲ့အစားအစာတွေ၊အစီများတဲ့အစားအစာတွေနဲ့နှိုးနဲ့နှုတ်ထွက်ပစ္စည်းတွေကိုအဓိကရှောင်ကျင်ပေးရမှာဖြစ်ပါတယ်။အသည်စီပုံယောဂကိုတက်တာစေဖို့အတွက်ဦးစားပေးစားသုံးပေးရမယ့်အစားအစာတွေကိုလည်းမျှဝေပေးသွားခြင်းပါတယ်။ဥစားပေးစားသုံးပေးရမယ့်အစားအစာတွေကတော့ကင်မွန်းချင်ရွယ်၊မလင်ချင်သီး၊ချင်းစောကားသီး၊တက်သွန်ဖြူ၊ဒိန်ချင်နဲ့ငါးမျိုးမျိုးတို့ကိုဥစားပေးပြီးစားသုံးပေးတင်ပါတယ်။ဖြော်ရည်တွေနဲ့တောက်သုံးမယ်ဆိုရင်တော့တံမြာဖြော်ရည်၊ရှောက်သီးဖြော်ရည်၊လိမ္မော်ဖြော်ရည်တို့လိုမျိုးအရေရွှမ်းပြီးအချိန်ရတာရှိတဲ့အသီးဖြော်ရည်တွေကိုဥစားပေးပြီးတောက်သုံးပေးတင်ပါတယ်။တစ်ဆက်တည်းမှာပဲအသည်စီပုံယောဂတက်တာပျောက်ကင်းစေဖို့အတွက်အိမ်တွင်းကုထုံးလေးတွေကိုလည်းမျှဝေပေးသွားခြင်းပါတယ်။အသည်စီပုံယောဂတက်တာပျောက်ကင်းစေဖို့အတွက်ဆိုရင်တော့အသည်ပင်ရင်ကင်မွန်းကျင်လို့ဆိုတဲ့အတိုင်းကင်မွန်းကျင်ရွယ်ရဲ့ဆေးဖြော်ရည်ကိုတောက်သုံးပေးတင်ပါတယ်။ဒီစင်းဒီမှာပေါဝင်တဲ့ဆေးပစ္စည်းတွေကတော့ကင်မွန်းကျင်ရွယ်အစိုးတပိတ်သားထញ្ញဆစ်စစ်တပိတ်သားရေ6လီတာတို့လိုအပ်မှာဖြစ်ပါတယ်။ပထမဆုံးအနေနဲ့အုတ်လုံးထဲမှာပေါဝင်ပစ္စည်းအလုံးကိုထည့်ပြီးသုံးပုံတစ်ပုံကျန်တဲ့အထိကြိုပေးရမှာဖြစ်ပါတယ်။ဆေးရည်သုံးပုံတစ်ပုံကျန်တဲ့အနေထားရောက်ပြီဆိုရင်တော့အဖတ်တွေကိုဆဲထုတ်ပြီးအရေကိုညောင်သေးကြအောင်ကြိုပေးရမှာဖြစ်ပါတယ်။ဒါဆိုရင်တော့အသည်စီပုံယောဂအတွက်အသုံးပြုနိုင်တဲ့ဆေးဖြော်ရည်ကိုရရှိပြီဖြစ်ပါတယ်။ဒီဆေးကိုအသုံးပြုပေးရမယ့်ပုံစံကတော့ရေဖန်ခွက်ကြီးတစ်ခွက်စာမှာဆေးရည်ထမင်းစားသွန်းနှစ်စုံတမအောင်မွေပြီးတောက်သုံးပေးရမှာဖြစ်ပါတယ်။အခုပြပြပေးခဲ့တဲ့ပမာဏကတစ်ခွက်စာပမာဏဖြစ်ပြီးတစ်နေ့ကိုတစ်ချိန်ကနေနှစ်ချိန်ထိတောက်သုံးပေးရမှာဖြစ်ပါတယ်။အခုလောက်ဆိုရင်တော့အသည်စီပုံယောဂအတွက်ဆောင်းရံရှောင်းရံတွေကိုလည်းသိရှိလောက်ပြီလို့မျှော်လင့်ပါတယ်။အသည်စီပုံယောဂအတွက်ကင်မွန်းကျင်ရဲ့အသုံးပြုပုံကိုလည်းဝမ်ချန်နယ်မှာတင်ဆက်ပေးထားတဲ့တိုင်းရင်းဆေးပညာရှင်ဆရာမဒေါ်ဝင်းမှာပြပြပေးထားတဲ့ဗီဒီယိုဖိုင်မှာလည်းတော်တော်ကြည့်ရှုနိုင်ပါတယ်။ဒီဗီဒီယိုဖိုင်လေးကအောက်မှာလည်း link ချပေးထားပါတယ်။ဝမ်ချန်နယ်ပရိသတ်များအားလုံးပဲယောဂဗျာတွေကျင်းဝေးပြီးတာယာပျော်ရွှင်တဲ့အချိန်မျှောက်တော့ကိုပိုင်ဆိုင်နိုင်ကြပါစေ။